အထီတော့တမဲစတဲ့ရရှိပါရဲ့နော်ခေါင်းလာပါလက်ဝမ်းစားပစ်ချိန်မှာလက်ဝမ်းပါပဲနော်ဒါကတော့တို့တတိယပွဲတွေမြောက်အဆုံးပြပွဲပါပဲနော်ဝမ်းသွားပြီဝမ်းလက်စားပစ်ချိန်မှာကိုကြိုက်တဲ့ကစားသမားကိုအားပေးလို့ရပါတယ်နော်အဒီဘက်အထက်အောင်လေးပင်လာတယ်မှာဟိုဘက်ကတော့ဖိုတဲကြောင်သားကပ်လို့ဖြစ်ပါတယ်နော်ဥပြောင်းတင်းနဲ့လေ၃အောင်တင်းလို့တွစ်စုံနေမှုဖြစ်ပါတယ်ဗျဒါအုပ်စုပေါ်အဆုံးချက်ပွဲစဉ်မှာတူးလက်ပါပထမပွဲကတော့အထီးတို့နိုင်ပြီးတော့ဒုတိယပွဲကတော့ကပ်လို့နိုင်ထားတယ်ဗျနော်ဒါနောက်ဆုံးဘိုလ်လူပွဲအုပ်စုကိုအဆုအဆုံးဖြတ်ပွဲပါဒါအုပ်စုကိုလူနေရဗျနော်တူလက်ပါတူလက်ပါကိုလက်ပါကျောင်းတော့မသိနေပါခင်ဗျတူတူ6မှတ်ပဲလားဆိုတော့လက်တူစားပဲချိန်မှာဟုတ်ကဲ့ပါခွေမင်္ဂလာပါဗျာလိုက်ပါဒီကမြောင်လဲအချက်လေးနဲ့ခင်ဗျာဝမ်းသာကျွန်တော်အဲ့ဒီခင်ဗျာနော်မတူးလက်ပါတူးလက်ပါတော့ဒါအုပ်စုဘုအဆုံးဖြတ်ပွဲစဉ်ဖြစ်ပါတယ်ဗျာနော်ဒါတပွဲစီနိုင်ထားတာဖြစ်တဲ့အတွက်ဒါအဆုံးဖြတ်ပွဲစဉ်မှာတတိယနောက်ဆုံးပွဲပါဗျာနော်မတ်လက်တူးပါကျောင်းသားဖိုက်မချော့ဘူးဗျာနော်ဒါတူးလက်ပါနော်မတ်တူးလက်ပါ55မှတ်3ဝယ်တော့တူတူဟေးအေးအေးရောအေးရောအေးရောလက်တူးစားပဲချိန်ပါလက်တူးပါပဲနော်တရားတော့ဘရော့မိသွားပြီနော်လက်တူးပါအကြီးလာတော့ဘောပွဲစားတာတိုင်အောင်ခေါ်တော့ပါလားဗျာနော်အမှန်ပဲအော်ဟုတ်တယ်မန်လေးမှာတော့6မှတ်ပဲဆော်ပါတယ်ဒီလိုဆိုတော့55မှတ်3ပွဲပါနော်ကျေတော့ညီမှုရတယ်ကြည့်ပါကျေးဇူးပါပါနော်လက်တူပါလက်တူပါဝင်ရတော့ဘာသာပြန်ပြည့်တယ်ညီရောဆိုင်းအောင်စားရေနော်ကျွန်တော်မသိဘူးကမျိုးလေးကြောင်းလိုက်လို့ဘာလို့ကိုပြန်နေလဲဆိုတော့နော်တို့လည်းတကြံရဲဆိုတော့အိမ်ပြန်လာတယ်ပါရှိတယ်ဗျာနော်ကိုမိမိသားစုရှိတဲ့နေရာတော့နော်အဲ့အတွက်ဖြစ်မှာပါတူးလက်ပါကြိုင်ဝဲပါချီမင်းခိုင်ဟေးပါလေဗျာစားပဲချိန်မှာလက်တူးပါဗျာနော်လက်တူးပါဗျာနော်ဒါရောပချင်းနဲ့ပဲအဆုံးသတ်ထားခဲ့တယ်။ဟေး။ဟုတ်ကဲ့ပစိုးတို့မင်္ဂလာပါနော်။အေးရော။ဒီကောင်လေးဒီကအချောင်းသား။ဟုတ်ကဲ့။ပါသွားလိုက်ပါယူ။မှ1 2ဖြစ်သွားပြီနော်။ဟုတ်။ကျူးပါလေနော်။လေးပေးပါလား။ကိုလက်ကြီးလာမယ်။ကိုလက်ကြီးဖုံးဆိုကိုလက်ကြီးပေးပါတင်ထားပါလေနော်။အဲ့ဘုံ65ဘယ်ကနေရတော့တကယ်ကိုကြည့်တော့မှ1 2ပါဒီမင်းခိုင်ရှင်းမှတ်တယ်မကစားဘူးပြနော်အကြည့်ကစားမှာပါဒီကောင်ကကျူစင်းတာဆက်ပါတော့ကျေးဇူးတင်ပါနော်ရှင်းမှတ်ကွင်ချိန်ပါဘုံလူပွဲอ่ะဟေးပြလာမှ2 all ဖြစ်သွားပြနော်2 all ဖြစ်သွားပါပြီနော်ဘုံလူပွဲ20ရပါဘုံလူပွဲ66ကိုညှိနေပြဒီတင်ဘူလူဘွားတပွဲတည်းပဲထားမှာဩပါမတ်တူဩပါဆန်တရနေမတ်တပွဲလေးပါကျွန်တော်ကတော့ပြိမလည်တင်တာနော်ဆန်တရနေမြောက်ကိုဖြတ်မှာတော့ကျန်တယ်ဆာဘက်ချိန်မှာ2ဩပါဗျာနော်2ဩဆုံးပတ်ဆုံးပြပွဲညီတော့ကြည့်ကောင်းနေရနော်ကြောက်ဟုတ်ကဲ့ပါဂရင်းပြန်တယ်ဆာဘက်ချိန်မှာအဲ့အမတ်တို့2 all ပါပဲနော်ဟုတ်ပါတယ်နော်ကျွန်တော်ဒီက9နဲ့10နဲ့တော်စင်းနဲ့ပြမှာပါ
好吧，小点点的吧，小点点的，花一点，大嘛难不得。啊，小点点，好吧，到你那对嘛，就奶奶点那到你那对嘛，喏。OK 吧。小点点，彻底吧，喏，大家说二十块的肯定吧。啊，你买的呀？你这，我那这年呢，我这都多少个，起码少的吧，喏，这交易多少？麦猪好吧？麦猪几斤的？人家的呀，卤味的，哎，锅的呀，老的麦地头边，那江西啊，猪哪呢？吃的多？那不对，那不来个来着？人家不有。这猪一猪吧？猪吧，猪吧，猪吧边喏？猪吧边喏，还你吧？兄弟边喏，那个多的交易，你打着对嘛？喏，奶奶边喏，打我们对嘛？你们看的嘛，爸爸，我那谁来不了嘛，爸爸。买福猪吧，福佬都产品的，那个在。福猪的吧，那福佬都产品的，那个呢？买福猪吧，那。是啥呢？哎，布拉达，我要个啥的？皮包的。对，就是包心呀，布拉达，我要个啥来着？好的，够够嘞。好了。成功户啊，成功户，成功户啊！哎，咋这阿狗鱼了？古话，光嘞，你嘛着，古不拉倒着，我也不怕。古大着，四米宽呢，太少了。对吧？我一个老板边头，阿龙呗。这边呢，就是穷了点，奶奶在皮带脚。那阿三、阿三，这个啥子都没留着呢。我四米宽呢嘛，说呢，最近说嘛，不会的皮拉嘛。好嘞，古大问拉倒着。拉倒皮包嘞？你他妈，他妈没皮，你看恁娘吧嘞，你看恁娘。佛珠吧，喏，叫那三百块钱，喏。哎，好给吧。买佛珠吧。佛珠给他给吧，喏。珠啊，喏。兄弟，啊，不要不要啦。DJ DJ。珠佛吧，三百七嘛，喏。我说那，快煮三杯菜嘛，快煮完了咯。因为我那阿伯家没得。对吧？他妈的，不叫我那爷。兄弟，对呀。我把个五表加进来。三百七嘛，都快吧，喏。都快吧，对吧？几多钱嘛？对。好的，我这边嘛，大家那那两年对不过那个。好的。哪里比？对吧？喏。三百七嘛，不得快干下来，喏。我这边几斤的是那个，我这边不两斤半拿的，喏。你这是个年糕嘛？明个老板，好的吧？多少元？明个老板。买快煮吧。我这边今天不洗的了，那恁妈洗的了，那自己我也不会呀。好嘛嘞，猪排三百七吗？快吧，喏。猪排吧。嗯？好的吧，不离开，不离开，喏。好嘛嘞，下吧嘞，猪排吧，排猪吧呗，喏。排猪吧。那个吧，我听见。哎。看个电话。Two five 吧。拉达那边。Two five 吧。OK 吧，喏。今天要开个高门的车了，喏。七手七腿，喏。哎，但是这把台湾不是丢掉。Three five 吧，喏，你等我点下，等下这把来着，喏。Three five 吧，喏。就那道理的，你把 AC 点。Three five 呢，多少嘛？一百零八，那不里面那个嘛，哪里比较那个？没有。多少嘛？喏 ，five three 三百七嘛，喏。Only 八那边 ，Only 麦肯那边 ，Only 尼亚马罗布拉达，啥都没有，啥尼亚皮巴的。OK， 那我吃的这个吧，如果不能拿，还要要的天天我那都弄嘛，这吃多没得，就那天天在立马呗，多没生产力啊，对吧？那 three five 吧，three five 吧。
ဒီ fight ပါ5ไฟ3ซาเวชัยมาไฟ3วะโอเคครับโบนัสนี่เมยกมางานี่เมนี่เมงายกมาครับเดี๋ยวป่ะยาจูบโดนยาป่ะเนาะนี่ขึ้นนะอ่าโดนจนมานี่มันก็ผิดอ่ะยาตายแล้วผมตายแล้ว3 5ซาเวชัยมา3 5 3 5ป่ะ3 5ป่ะมามาเลยเนาะโอเคป่ะกูซอๆทุ่งให้ซาเวชัยมา fight 3ป่ะเนาะ fight 3ป่ะเดี๋ยวเอาเข้าไปนะๆกูก็บอกได้แกบลูเงเตจ้องตาจับป่ะวะเนาะจับป่ะတော့ยังกระซ้าทําป่ะวะเว้ยป่ะเลยครับโอ้ยโอ้มะกาเราตีนยังว่าต้องได้ด้วยอ่ะโอ้ป่ะดี3 5ป่ะ3 5ป่ะบอลลูกเป้อ่ะดีไม่หมดเลยกูเนาะบอลลูกเป้อ่ะอะซ้อมแยกเป้อป่ะครับดาอุสุโบลูกดาเนาะดาอุสุเป้อนี่ดิบานาวซ้อมเป้อนี่มาเปียเนาะ20เตียนี่มาบ่เนาะดาก็อุสุเป้อนี่มา5 3ป่ะฮะฮะอ่ะมาหุบไปเออมาเปียเลยครับเนาะเราอินกอกูจอยี้อ่ะတော့စင်မောနေထိုင်ဆောက်နေပါเนาะထောက်အောင်လေးလာအောင်လေးလူလူလဲထားတာပါเนาะအောင်လေးနေရာကိုလာတာဝင်ထားတာပါเนาะဟုတ်ပါဘူးเนาะကိုပြတာတော့ fight 3 5ပါစောစောကြီးမင်္ဂလာပါကိုချင်းတို့တကယ်ကန်နေလားเนาะတကယ်ကောင်းပါလားဟုတ်ပါတယ်เนาะမော်လေးအောင်လေးရမကန်နိုင်တော့เนาะပလာတာနဲ့လူစားထိုးဝင်အောင်ကစားနေတာဖြစ်ပါတယ်ကန်သေးပါဦးเนาะကိုပိုင်လေးလူတို့တော့အပေးဆုံးကိုပိုင်လေးဒီပါပါကြီးကအဲ့ဒီလို4 5ပါเนาะလေတော့တင်အောင်တမတ်တက်ပါလေဗျာเนาะ like and share တွေအသေးလေးတွေ comment လေးတွေရေးပြီးအားပေးလို့ရပါเนาะဝိုင်းဘက်မှာလည်းဝင်ရောက်ဆော့ကစားလို့ရပါတယ်အားပေးပြီးလို့ရပါတယ်ဘောလုံးကဝါသနာပါတဲ့မိကိုတွေအတွက်ပါစီမီးခိုင်နေတာဆော့နေတာเนาะတာရီယာကာ5 4ပါဆာဗစ်ချိန်မှာအပေါ်တွေအောက်တွေဖြတ်တယ်ထွက်ပြေးတယ်เนาะ5 4 not 5 4เนาะတာရီယာကျောင်းသားစာပေပိုက်မကျော်ပြောနော်4 5ပါ5 5ပါအဲလာပါဟောကိုယ်ကဖတ်ပြီးဖတ်ပြီးဒီရာယူပါအေးအလောက်ပါဟေးဟုတ်တယ်ဒီကမြေကြီးရာယူပါ5 4စာပေချိန်ပါ5 4ပါဟုတ်တယ်အကြီးဒီကတော့ထိုက်ပါပါနော် 5 4ကျွန်တော်စီမှာလည်းမရှိဘူးပြအဲ့ဒီဖုန်းနံပါတ်ကโฟไฟซาเวชัยมาโฟไฟวะเนาะโฟไฟไปละโฟแล้วบรันวันมูโหเดะนะไปจองอีโอเคป่ะจองไปขึ้นนะครับเฮ้ยดูเลยอ่ะดิโชว์ละดะนานๆจับป่ะวะฮะมีป่ะครับพี่ไฟโฟซาเวชัยมาเนาะไฟโฟซาเวชัยมาเนาะကိုလင်းလင်းရဟုတ်တယ်အကြောင်းဆရာမပြိုင်ဘူးရအကြောင်းဆရာတော့အမြင်ကြီးနားမှာပါဟုတ်ပြီအိုက်ချင်းရအတင်းရအိုက်လုံးဟာညာကျောင်းဆရာဘွယ်ကဟုတ်တယ်ကျောင်းဆရာကကျောင်းဆရာတတ်မှတ်ပါပါเนาะကြီးနားမှာပါဗျကျောင်းဆရာလေမြေနဲ့ပြန်လာတွေ့ပဲเนาะဒီဒင်းနေရာတော့ဒီနှစ်ပင်းနဲ့ဒီပင်းကတော့နှစ်ပင်းလုံးရှုံးနေဟုတ်ကဲ့ဗျဟိုလင်းလင်းအလင်းမှောင်နေရဗျာเนาะအာကျွန်တော်လည်းရှိသလောက်အလင်းအကုန်ဆွဲပေးထားတာပါအပြောင်းခါနဲ့ဆောင်းတင်းရတော့ဆောင်းနေပြီဟုတ်ကဲ့ပါချမ်းကိုကိုကြီးနော်အားပေးပါကိုကြိုက်တဲ့ကစားသမားအမှန်5 4ပါဖြစ်ဘူးပါနော်ခလာဆိုင်တော့တကယ်ကြီးကိုဖတ်တယ်လို့ရေးရေးကြံနေတော့ဘူးပါဟုတ်ကဲ့ပါဝါသေးတယ်နော်နောက်ထိုင်းနေလေโฟบาสิโฟบิตายเนาะโอยายวาเฮ้ยโอ้ย
ma four sit ba four sit ba four sit ba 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 no ဟုတ်ကဲ့ပါကိုမျိုးမြင်ပါရင်ပဲလားတော့ပြင်းမြင်ပါဟုတ်ရေးရမယ်ပေါင်းပါရနော်မသိခွဲကန်ထားရစစ်ဖိုးပါနော်စစ်ဖိုးပါစစ်ဖိုးပါဟုတ်ကဲ့ပါလုံးနေပါလေလို့မပါဘူးရေးတက်မှာရပါတယ်အဲအဲ့လိုတော့မဟုတ်ပါဘူးဒီပွဲကျကျွန်တော်တို့ချောင်းနဲ့တက်နဲ့တက်ဆိုတော့ဟိုကအစ်ဆက်အားသားနဲ့ရလမရဲ့ပြစ်ခတ်တာမဟုတ်ဘူးရေနော်ဟုတ်ဖိုးစစ်ပါဖိုးစစ်ပါဒီဖိုင်နေမှာဖြစ်မှာအမှတ်ဖြစ်ပြတော့ဘောရတကယ်ကြီးကောင်းပါရဲ့အမှတ်4စစ်ပါအထစ်စားပေးပါဗျာနော်အတေကောင်းပါရဲ့နော်စစ်ဖို့ပါစစ်ဖြူရေဘွဲတပွဲပါဒါအဆောက်ဖြတ်ပွဲပါနော်အောင်လေးကလေဟိုနေပါတယ်ကနော်လူစားလေးထားတာပါပလတ်တာ7 4 ba ne ya bro le ngui twa ke ba no te ya lo ne ba ko ba no okay pi wa ke okay ba ko ba fight nine ne bo bin la le mo fight wo ya semi final be ne lo la ko ba ha ai pho queen chain do ba ya no ai pho queen chain twa ke ba no ai pho ba ကျေးဇူးတင်ပါတယ်။အဲဒီကြားထဲမှာ5ရက်နေမှာသုံးတောင်းဝဲလေးဖြူရှိတာနော်ဖြူတော့ဖြူတယ်ဆိုတာပြီးတော့ဒီတော့ဒီတော့မုံမုံပြည့်တယ်နော်သုံးတော့ဒီစင်းသုံးတော့ကျုပ်ကျုပ်ဒီစီအေးရည်ထုတ်ပြလိုက်ပါဆုပန်းသုံးနေတယ်ဟုတ်ပထမဒုတိယပြည့်ပြီးတော့ထားတယ်နော်ဟုတ်ကဲ့ဒီအရင်နော်တိုင်းမပကိုင်းဖြစ်သေးပဲဟောပါကိုတုံးနေတယ်ဟောပါဒီဖူပါဟုတ်ကဲ့ချမ်းကိုနာခရိုတွေအပြိုင်နေကွယ်ပူကြည့်လို့ကောင်းပါလေဟုတ်ကဲ့ပါဗျကိုကျော်လင်းရေဟုတ်ကဲ့ပါကိုကျော်ပါဝေဟေးလာတဲ့နေရာမှာတော့အောင်လေးပြန်ပြီးတော့ဝင်ရောက်ကစားတာဖြစ်ပါတယ်ကျွန်တော်ပြောင်းပြောင်းချက်ပေါ်ရဲ့နေရာမှာဘရားကျော်တဲ့ဝင်ကစားပါလေပြောင်းခါအရင်ကတော့ပေါင်းလာတာပါပါတယ်နော်ပြောင်းခါဒီချက်ပေါ်ကိုကိုင်ကလေးပါပါတယ်ဘေးမှာရှိပါပဲဖောက်ကြည့်ကြည့်ဟေးနိုင်ပေါ်ပါဘရားတော့ချောက်မိနေတယ်ဘရားရှင်မပတ်ပါဘူးကိုညံ့ကိုနော်တော့ချောက်မိနေတယ်မရှောက်မတ်နိုင်ပေါ်ပါနိုင်ပေါ်ပါလက်ဖို့ဖြစ်သွားရင်နော်ပိုက်မချော်ပြဗင်လာတွေကတော့ပိုက်မချော်ပါတယ်လက်ဖို့ဒီဘက်ကငတဲတို့နိုင်သွားအုပ်စုပုံနဲ့ဆီမီဖိုင်နယ်ကိုတက်ရောက်သွားမှာဖြစ်ပါတယ်ဘောက်ရှောက်ပေါ့ဒီရေမတ်နေပါဘူးဖို့လက်ပါမန္တလေးသားတွေပါနော်အမငတဲတို့ကျောင်းသားတို့ကဟုတ်တော့ရေပါပါလေဗျကျေးဇူးတင်ပါဟိုလက်ပါโอเคဒီနေ့ပူဇော်တာအကောင်းလေပါဘလိုလိုအဖိုက်တော့ဘရိုဒီနေ့ဟုတ်ကဲ့ဟောင်းပါလေဗျလက်ဖို့ပါလက်ဖို့ပါနော်ဟုတ်ကဲ့ပါကိုရဲတော့ကြီးဟုတ်ကဲ့ပါကိုကလီရေနော်ဒီစီမီရောက်သွားတော့ဆူရောက်တော့ဒီကတော့တော့ပါပြီလက်ခင်းမှာမဟုတ်ခင်လာပါရောင်းကြီးတိုင်းနေပါဒီတိုင်းနေတော့ကိုကြီးဒီလိုခဲ့ဟဲ့ဟုတ်ကဲ့11 4 ba 11 4 ba ครับนะครับคุยคุยลีครับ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 ကျန်းကားကလပ်ဖြစ်ပါဦးရှိပါတယ်เนาะကျွန်တော်တာမခံပါတော့ကျန်းကားကလပ်ပြန်ပွဲမှာပထမဆုံးရတာကဗတဲ့ចောင်းသားတော်စင်အနေနဲ့เนาะဖြွေဖို့ဖြွေဖို့ဒါကြီးခါဝင်မတွေ့တော့ပါဘူးเนาะဒီပွဲနိုင်လို့ဆိုလို့ဒီပွဲမှာမတွေ့တော့ပါဘူးဒါကြီးက Fight 11မှာ11မှာ11မှာလည်းကျွန်တော်ဒီကြိုက်ဖောက်တိုင်းကိုချက်ကတော့ပြောနေမယ်เนาะညံ့နေတယ်အမတ်တော့မဲတယ်ဝေးသွားခဲ့ပါပြီ15ပါ11 5ပါနော်ပြောက်ကာကြီးနဲ့ထပ်တွေ့မှာဘာလို့ကြုံနေလဲတော်စင်းတော့ကြုံရအောင်လို့ပြတာလို့နေတွေ့မှာကမိ5 11ပါ11
လဲပါမှာနော်ဟုတ်ကဲ့ပါမေးရလည်းမကြည့်ဘူးနော်ဟုတ်ကဲ့ပါကိုညီလေးအေးလေးဆက်သွားပါပြီနော်ဒီမှာတော့အပေါ်ချင်းနဲ့တော့ဆက်သွားပြီဟုတ်ပါပြီဟဲ့ဟုတ်ပါပါဒီဘူးမှာကအဲ့ဒါဘေးကိုလည်းလိုက်ရှာပြ6ကြီးလိုက်ရှာနေပါလို့မှန်းမသိမနေ့ရက်ဘေးကိုအေးရပြောတာရပါရဲ့ဆောရပါမလေဘာဖြူမရှိတော့ရေဘိုင်းမှာလေဆိုတော့စပွန်ဆာဝယ်ကြီးပြန်လာဖိနေလို့อ่ะအထောင်ရေခဲ့တင်လာတော့ပါလဲဟာရေခဲ့တင်လာတော့ဟိုဟိုဖိတာကြီးတယ်ပါ Fight 11မှာ Fight 11မှာစီးပွဲမဆော့ပါဘူးဗျာလေဘယ် Fight ပါကတော့လေဘယ် Fight ပါအဲ့မှာပေါ်လာပါတော့အားကျွန်တော်အားကြတော့เนาะကျွန်တော်အိုက်တော့ပါတော့ကုတီးရပါဗျာပါကြီးဒါကျွန်တော်ဆော်ဝဲလုံးပါတော့တော့နောက်တော့ပတ်ကြည့်ကြပါเนาะဒီမြူသားကြီးကိုကြည့်ပြပါတော့ကြည့်ဝင်ပါဒီဝဲဒီဘက်ကတကောင်ပြည့်နှစ်အောင်တွက်တဲ့ကျော်ဝနာပါเนาะကျော်ဝနာတော့အုပ်စုတက်သွားပါပြီเนาะကာလာဟုတ်အာဒီကြည့်ဝင်ပါနော်အာရှလန်တက်သွားပါပြီအဲ့ဒါကျွန်တော်အိုက်တော့နော်ချွေကြပါဗျဟုတ်ကဲ့တော့လှုပ်လာလှုပ်လာလာမယ်ဟောကျွန်တော်အားကြတော့တိတော့ဆယ်ဒီပွေလီပါနော်ဒီကြီးရဲ့လဲလို့ပြောနေတာရမရည်ကြပါဗျလှုပ်ပါလား11 5ပါဒီလိုပဲကောဒီကနေဒီကြောကောင်းလုံးမဲ့တော့မိသွားခဲ့တယ်ဒီကနေဘယ်ဖိုက်ပါဖြစ်သွားရယ်နော်ဟုတ်ပါတယ်ဖိုက်ကအသေးပါရယ်နော်ဖြစ်နေတယ်နော်ဒီကအသားပြုတ်နော်အမတ်12ဖိုက်ဖြစ်သွားရယ်12ဖိုက်ရဇမဲလုံးရုပ်နေတယ်ဟုတ်ပါတယ်အဲ့လိုချုပ်ကြည့်ဒီအကျင်းထဲမှာဟေးဖိုက်တွဲပါဟုတ်ပါတယ်နင်းနင်းဝင်ပြီးဖိုက်ကျူပါတချင်ဘရောဖတ်တဲ့တော်တော်လုံးနေပါဘူးဖိုက်ကြည့်ပါဘာသာဘယ်လိုလဲဒီဘက်နိုင်ပါချင်းချင်းမတွေ့ဘူးလုံးနေပါဘူးစစ်တွဲပါစစ်တွဲပါတော့ပြီးသွားခဲ့ပါလေစစ်တွဲဖြစ်သွားပြီရနော်7တွဲပါတွဲပါနော် only broad လုံးမိသွားတာဖြစ်ပါတယ်ဗျာနော် 7တွဲပါပြည့်ပြီကြလေးတလုံးပြန်တော့ပေါ့လေ7ပါပဲ7ကြောင့်ဘူးလေးတဲ့ဒီကတည်းကစာမတွေ့ရတော့ငါကစာမတွေ့ခိုင်းတယ်ဒီကစာတွေ့ရဘယ်ဘယ်ငါဖောက်မရတော်စေငါဖောက်ရမတော့ဘူးတခုလေရပါမိသွားခဲ့ပြီကျောင်းသားဒူးလေးနဲ့မတဲဟုတ်7ပါ7တော့ဖြစ်သွားပြီဘယ်ကောင်းမလို့လဲပြောမှာပဲရှုံးတာမဟုတ်ပါဘူးเนาะဒါအောက်စုပထမလူတာပါဟုတ်ကဲ့တော့ပြည့်ရတူဘယ်လိုမရလို့မစပေါ်လာဟာ27ဖြစ်သွားပြီเนาะ7ဖြစ်သွားပြီเนาะကျွန်တော်တို့စီမီပါဆိုတော့ဘွယ်ရင်ဘွယ်ခေါင်းတွေရောတကယ်လို့ကျွန်တော်တို့ဘွယ်တွေလာဖြစ်လာတယ်เนาะဘာမှမတွေ့တော့ဘူးဗျာကျွန်တော်တို့7 point ပါနော်အဲဟုတ်ပါပြောင်းနဲ့တင်ရတော့စီမီဖိုင်နယ်မှာတွေ့ဖို့အခွင့်အရေးကတော့မရှိတော့ဘူးကွာနော်ဒီပွဲကကပ်လူနိုင်ဝိုင်းတော့ကပ်လူနဲ့တောင်ဝူသင်းနဲ့တွေ့မှာပါအာထစ်တို့နဲ့တော်သင်းတို့တွေ့မှာဖြစ်ပါလေကွာနော်ဟုတ်ပါတယ်ဒီပတ်ချင်းနဲ့ဘောလုံးကတော့ point 7ပါနော်မရတော့တော့သားလေးpoint 7မှာဝေးပြီးဆုံးသွားပါပြီเนาะ
7 point 吗？放大的 7 point 吗？都打路啊，那都打耶，叫米王耶，到底耶吧？7 point 吗？都在那阿弟都在睡嘛，疲惫呢？是疲惫呢吗？疲惫吧，反正我都比较忙，你看下来，还是那个过龙门去的多，过龙门，过龙门，龙门那下的快的多。其他我也没去嘛，就讲了，偏贵了，自己贵了，不去嘛，喏。7 point 吗？7 point 吗？对吧？都在多，都在多，去嘛，喏。7 point 吗？要三百七吗？今天今天没来吧？你要回去。回吧嘞 ，7 point 吗 ？7 point 吗？对，不是没有嘞，回抓的吧？有点没。今天没来平安了。不得比啊 ！7 point 吗？加油！嘿！啊！威武啊！张三那太那不一样了，皮都皮了，那也干嘛干嘛的 ？7 point 吗？不要吧！这老子今天看不惯，今天都要跟我比的。不是你也都知道了，就那个。8 point 吗？8 point 就挂个。千遍不挂遍，喏，不照顾我。哎，几米来要？看见了啊，我一个看到。8 point 吗？哎，来人，小李，小李比阿比强，喏。8 point 吧。ကျွန်တော်တို့အားထည့်တင်းရဲ့ကျွန်တော်ဥပြောင်းခါဝေးတင်းရတော့အားထည့်တင်းရောနိုင်ရရှိသွားတာဖြစ်ပါတယ်နော်ဘောဒီလေကျွန်တော်ပြပါပေးရစီမီဖိုင်နယ်တက်တယ်စီမီဖိုင်နယ်ရတော့ကျွန်တော်တို့အားထည့်တင်းရဲ့ကျွန်တော်ဥပြောင်းခါဝေးကာကြီးတင်းရဲ့တောင်ကိုတင်းရဲ့တက်သွားတာဖြစ်ပါတယ်မှန်ပါရဲ့နော်ကျွန်တော်တို့တောင်ကိုတင်းရဲ့ကျွန်တော်တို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 ့ကျ